Venga, ahora. Venga, ahora. ကျွန်တော်တို့ကဟိုကလေးကပေါ့ဟိုပဲဘယ်လိုစီပေါင်းခရရညဆိုပြီးမှပေါင်းကြည့်ကြတယ်အဲ့တော့ဘယ်ကြောင့်လဲဆိုတော့ပေါင်းကြည့်တော့လေဒီကတော့ကျွန်တော်တို့ဒါဒီဖွဲကတော့ဒါကျွန်တော်တို့နှစ်စဉ်နှစ်တိုင်းစောင့်မျှော်ရတဲ့ဖွဲကျွန်တော်တို့တကယ်ရင်ခုန်စိတ်လှုပ်ရှားတာနဲ့အငယ်ညီထွန်းနဲ့အမ်ဘာနဲ့ဘယ်လိုတွေဖြောင်းရင်လဲဆိုတာဒါအားလုံးနှစ်တိုင်းစောင့်မျှော်ကြတဲ့ကာလာ
စပြီးတော့မမအနေနဲ့ကျွန်တော်ပါဝင်ပြီးတော့ကျွန်တော်တို့ opening act ပေါ့အခွင့်ဘဏ်အနေနဲ့ကျွန်တော်တို့ဖြောပြခွင့်ရတာဒါကျွန်တော်တို့အရင်မဲ့ခုံယူပါတယ်ပထမဦးစွာကတော့အဲ့လိုပါဝင်ပြခဲ့ရတဲ့အကြောင်းရင်းလေးကတော့ဒါအန်ကယ်ပါပဲအန်ကယ်ညစ်သူကဒါကျွန်တော်တို့နဲ့ဒါကျွန်တော်တို့တတူရဲ့မြင်ဖျားဆိုတဲ့တချင်ကိုကျွန်တော်တို့ tribute cover ကျွန်တော်တို့လုပ်ဖြစ်တဲ့အကြောင်းလေးတွေနဲ့ကျွန်တော်တို့တင်ပြပြတဲ့အန်ကယ်ကိုအဲအကြောင်းအနေတစ်ဆင့်ပဲပေါ့နော်အဲအရာလေးတစ်ဆင့်ပဲအန်ကယ်ကမင်းတို့အဆင်ပြေမယ်ဆိုရင်လည်းမင်းတို့ဒီစီမံခန့်ခွဲရမှာမင်းတို့ opening act ပေါ့ခွင့်ပန်နေနဲ့ပါဝင်ပေးဖို့အမှကျွန်တော်တို့လည်းတကယ်ကိုဟိုပါ1ဘန်တသားနဲ့လိုက်လိုက်လေးလေးနဲ့ပါဝင်ပြစ်ခဲ့တာပေါ့အဲ့တော့ခုဒါဒီပွဲမှာဆိုတဲ့ဒါကိုဒီကတော့ငိုင်းရဦးညီပွဲဖြစ်တဲ့အခါကျတော့ဟိုအန်ပါရာပြည်သက်တွေများတာပေါ့ကြည့်မယ်ကြည့်ကြတဲ့ကြည့်ရတယ်အဲ့တော့အဲ့ဒီမှာကိုယ်အနေနဲ့ကလူငယ်ပဲအနေနဲ့ပြီးတော့ဒီပြကိုယ်လည်းပဲဒါဒီရဲ့ချင်းလည်းပြန်လို့ကျွန်တော်ဝင်ကြည့်ရတဲ့အခါမှာပြည်စည်းမှုရောရှိတာတော်တော်လောက်ကြည့်ရတယ်။တူတူ။တမန်ကအရေးကြီးပါ။ကျွန်တော်တချင်းတီးကလေးကတော်တော်ဒီအလေးကိုလည်းပြင်ဆင်နေမှာနော်။ဒီ show ပဲတီးရမယ်ဆိုတော့လေကျွန်တော်အများကြီးပုံမှန်ကျွန်တော်တို့အဲ show ပဲနဲ့မတူဘဲနဲ့ပုံပြီးပြင်ဆင်ရတဲ့ဟာမျိုးတွေရှိရပါတော့နော်။ဒီအထူးကြရလေကဟိုပြီးတော့ပြင်တတ်မပါဘဲနဲ့လေ live record ဖြစ်တာ။ဒါကမှလည်းအဲ့ဒီကိုတီးဖို့အမှန်ကြီးပါ။မအားအနေဆုံးပြအောင်ပြောတဲ့ခါမှာတော့ဖိချာကိုပြင်ဆင်လာပြီးတော့တီးခဲ့တယ်။အဲ့ဒီဘွဲအတွက်တော့ဘယ်လောက်ဒီဗန်လေးနဲ့ဘယ်လောက်ဒီအချင်းတိုက်ချင်ဘယ်လောက်ဒီဆိုတော့ဆိုတဲ့ပုံရင်များအောင်ဆိုလို့ဘယ်လောက်ဒီပြန်ရလဲ။တော်တော်တော့တလားလောက်တောင်ရှိတယ်။တလားဆိုတော့ဟိုပါဘော။တလားရက်30လောက်တော့အပြည့်တော့မဟုတ်ဘူး။ဟုတ်ဘူးပါ။အဲ့ဒါမှတရားရည်လည်းစွန့်နေတယ်။35ရက်လောက်တော့တကယ်ကိုအဲ့ဒါတွေပဲလုပ်ဖြစ်နေတာကြာ။တိုက်ဆိုင်သွားတယ်ပြောရမှာနော်။ဟိုကျွန်တော်တို့ဒီတရွေမြဖြာတချင်းကိုကျွန်တော်တို့ cover tribute ကျွန်တော်တို့တွေအကုန်လုံးပေါ့နော်ဒါအားလုံးတချင်းအားလုံးဖန်တီးပြီးသွားပြီဆိုတဲ့အချိန်ရယ်ပြီးတော့ကျွန်တော်တို့ဒါတခြားတချင်းတွေပေါ့ဒါကျွန်တော်တို့ဒီ velocity band မှာကျွန်တော်နဲ့စပြီးတော့မှ join ဖြစ်ပြီးခဲ့တာကျွန်တော်လုပ်ဖြစ်တဲ့ကျွန်တော် stay home live session မှာကျွန်တော်တို့ဆိုခဲ့တဲ့တချင်းတွေရယ်ဒါတွေတော့ကိုကျွန်တော်တို့ jamming လုပ်ကြမယ်ဆိုတဲ့ timing နေသေးကာလအတွင်းမှာပဲဒီကိစ္စလေးကဖြစ်လာတာဆိုတော့ဒါအားလုံးတော့ကဟိုတလအတွင်းမှာပဲကျွန်တော်တို့တိုက်ချင်ရလဲအရင်ကြီးတော့ဟိုပြည့်ပြည့်ဝဝဆိုတာထက်ဒါမဲ့ဟိုအကောင်းဆုံးတော့ကျွန်တော်တို့အားရပါရတော့တိုက်ခဲ့ရပါတယ်အဲ့တော့ဒီဟိုပါပေါ့ပထမဆုံးကပြည်သူဘာသာပွဲမှာဝင်ပြီးတာကျွန်တော်တို့ဟိုဟာပြီးခဲ့တဲ့နှစ်ပေါ့ယူရနှစ်မျိုးရအဲ့တော့ကိုနေမိတ်နဲ့ကျွန်တော်ဟိုဟာမပူပေါင်းဖြစ်သေးဘူးI don't want to join New Year night ဟိုပါ New Year Eve party ကိုနေပါနဲ့ကျွန်တော်တို့ပါနဲ့အားကျွန်တော်၄ယောက်နဲ့ဒီပေါင်းပြီးတော့ကျွန်တော်ဖြောပြီးခဲ့ပူပါဒါတော့ဒုတိယမြောက်ပွဲအဲ့တော့အခုဒီပွဲမှာဆိုရင်ရှင်းပါတယ်ခုနရှင်းလေးခဏတဲ့ခါကျတော့ဒါဟိုဘာလို့ fan တွေအားလုံးဟောကြကြတယ်ဆိုတော့ဟိုလက်အရောဒီမှာကျွန်တော်ပုံမှန်ဆိုရင်တော့ဟိုပြန်ဆိုရပြန်ငွေတွေပြန်ပါရင်ဒါကြီးရတဲ့ဟိုဘောမကြတာရှိတာပေါ့နော်ဒါပြန်ဒါတော့အားလုံးနဲ့ sincere ဘောကြတယ်ပေါ့ပါဦးနဲ့အဲ့ပုံမှာကိုယ့်ရဲ့ဟိုပီတီကဘယ်အားရလဲခရစ်စာပြီးပြောပြီးတော့ဒါတော့ဟိုတိုင်းပြီးဝန်တာလာနော်ဘာလို့တိုင်းပြီးတော့ကျွန်တော်တို့လူငယ်တွေရဲ့အားပြည့်ဖြစ်ပါတယ်ဆိုတော့ပုံပြီးလဲဆက်ပြီးတော့စူးစားရှင်စိတ်ကြည့်လဲပုံမှာရှိတာလဲအားလဲဟိုဖြစ်တာပါလေဟိုဒီလဲဝန်တာရှိတော့အဲပရမဟုတ်နေတာဂုံယူတာပေါ့ကျွန်တော်ဒီလိုမျိုးအငင်းတို့ရဲ့ဒီတခြင်းတစ်ပုဒ်ကိုကျွန်တော်တို့ရန်တက်မိုးကြီးမားတဲ့တခြင်းမှာအဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ tribute ကျွန်တော်တို့လုပ်ရတယ်ပြီးတော့အငင်းကြီးထုတ်ထုတ်နဲ့အတူကျွန်တော်ဒီလိုမျိုးဖြော့ပြရတဲ့အတွက်ကြောင့်တော့ time limit ကိုကျွန်တော်ဂုံနဲ့ဂုံယူပါတယ်ကျွန်တော်ဝမ်းနဲ့တာပါတယ်ဗျအဲကျွန်တော်အနေနဲ့ကတော့ဒါတော်တော်လေးခက်ခဲပါတယ်ခက်ခဲပါတယ်ဆိုတော့ကျွန်တော်တို့ band ပေါ့နော် velocity အနေနဲ့ဆိုရင်ကျွန်တော်တို့ဟိုကိုယ့်တခြင်းနေကျွန်တော်တို့ကိုယ်တိုင်းဖန်တီးကြရတယ်ကျွန်တော်အတူတူပေါင်းပူးပေါင်းပြီးတော့ကျွန်တော်ရေးကြရတယ်ဖန်တီးကြရတယ်ပေါ့နော်အဲ့တချင်းရုံလုံးပေါ်လာတဲ့အချိန်မှာလဲကျွန်တော်တို့ကိုယ်တိုင်စိတ်ကျေနပ်မှုအကုန်လုံးရှိတဲ့အထိပေါ့ကျွန်တော်တို့စိတ်တိုင်းကြလုပ်ခွင့်ရတယ်လေအာဒီ tribute cover တချင်းကြတော့ကျွန်တော်တို့ကဟိုကျွန်တော်တို့ခုနအရှိမပြောလို့လွတ်လွတ်လပ်လပ်ဖန်တီးရတာထက်
တာဝန်တော့ပူကြီးသွားတယ်ဟိုအဲ့ဒီမှာမှာကျွန်တော်တို့ဖန်တီးခြင်းနဲ့လွတ်လွတ်လပ်လပ်လှုပ်ခြင်းနဲ့ဟာလေးတွေလည်းကျွန်တော်တို့ဖြစ်အောင်ကျွန်တော်တို့ထည့်တယ်ဖန်တီးတယ်ပေါ့နော်ဟိုကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့အဓိကကတော့ကျွန်တော်အဆိုပိုင်းပေါ့ကျွန်တော်တော်တော်လေးတာဝန်ကြီးပါတယ်ဟိုအဓိကကတော့သူတို့နဲ့ဒီကအန်ဒရိုထုံးသူတို့ခရစ်တိုနဲ့အကုန်လုံးတိုင်ပင်ကြီးတဲ့အချိန်မှာလဲအာကျွန်တော်တို့စဉ်းစားမိသလားပေါ့နော်ဒါ tribute cover song ဆိုတာကျွန်တော်တို့ကဒီအရှိမကျွန်တော်တို့တကယ်လေးစားအားကြရတဲ့ပုံကိုယ်တွေကိုယ်တိုင်ဆိုခဲ့တဲ့အတိုင်းကျွန်တော်တို့ထပ်တူတည်ဆိုရတယ်လို့ဆိုတဲ့ပုံစံမျိုးကနေပြီးတော့ခွဲထွက်မယ်ခွဲထွက်မယ်ပေါ့နော်ခွဲထွက်ကြမယ်ဒါပေမဲ့ဒီသချင်းရဲ့မူရင်းရသမပြောက်ဖို့အတွက်လည်းကျွန်တော်တို့တော့အရင်အရေးကြီးတယ်ဆိုတော့အာဒီဟာတွေကိုကျွန်တော်တို့အကုန်တိုင်ပင်ကြတဲ့အချိန်မှာအဲ့တော့ကျွန်တော်တို့ဆိုဖို့ creation လုပ်တဲ့နေရာတွေကအစပေါ့အဲ့လိုဟိုကျွန်တော်တို့ပုံစံဘက်နည်းနည်းလေးလူငယ်မှုဘက်ရအောင်ကျွန်တော်တို့ပြန်ပြီးတော့လုပ်ကြရတဲ့အပိုင်းလေးမှာတော့နည်းနည်းလေးတောင်းဝင်ကြီးသွားရတဲ့အပိုင်းလေးတွေတော့ရှိပါတယ်ဟိုတခြားကန္တာလေးတွေမှာတော့ဒါအဲ့ငယ်ညီတို့ကိုရိုင်းလည်းဒါဘယ်လိုပြောမလဲလိုက်လိုက်လေးလေးသူကိုရိုင်းပေါ့နော် 1 by တတနဲ့သူကြိုဆိုတဲ့အတွက်လည်းဒါကျွန်တော်တို့လုပ်ခဲ့ရသမျှဒါ10မိနစ်ကျော်ကြာတဲ့တခြင်းလေးတစ်ပုဒ်ကတော်တော်တန်ဖိုးရှိရှိလေးတော့ကျွန်တော်တို့အမှတ်တရအမှတ်တိုင်တစ်ခုဖြစ်ခဲ့ပါတယ်အော် grand toilet မှာတော်တော်လေးကြီးကြီးတာဟုတ်ကဲ့နော်ဟိုရန်ကလည်းတော်တော်ဆော့ပြီးတော့ဒါဟုတ်ကဲ့အဲဒီတချင်းကို tribute လုပ်မယ်ဆိုတော့တကယ်ပဲတောင်းကြည့်တယ်ကျွန်တော်တို့အကောင်းဆုံးလှုပ်ထားတဲ့ဟာလေးကိုလည်းပြန်ပြီးတော့ဒီလိုမျိုးဟိုအားတက်အောင်ပြန်ပြီးတော့ဒီ comment တွေရှိတယ်ကျွန်တော်အကိုတွေကျွန်တော်ရဲ့ senior တွေလည်းဆိုတော့ကျွန်တော် Facebook မှာလည်းမကဘူးနော်ဖုန်းဆက်ပြီးပါအဲ့တို့ appreciate လုပ်တာလေးတွေအရင်ကျွန်တော်ရင်းနေရတကယ်အားတက်တယ်ပေါ့အဲ့ဒါအဓိကခံစားရတာပေါ့နော်အဲဘယ်ဟာပဲလွတ်လွတ်ဒီလိုမျိုးအတူကျွန်တော်တို့ရှိတယ်အဲအတူအားပေးနေအဲ့ဒီဟာတော်တော်ကျွန်တော်တို့အားရှိနေတာပေါ့နော်အများကြီးလေးကျွန်တော်တို့ကြိုးစားအောင်မယ်ဒီထက်ပို့ပြီးတော့ကောင်းတဲ့အားလေးတွေကျွန်တော်တို့အများအမ်းဖန်တီးဖို့လည်းကြိုးစားနေပါတယ်ဆိုင်းတဲ့ချင်းတော့ကျွန်တော်အရင်ကြိုက်ရတယ်ချင်းကျွန်တော်ရမ်းကြိုက်ကျွန်တော်လောလောဆယ်ပျက်စီးသွားတော့လေဒါဆိုရင်မှာဒီချတိုင်းနေတယ်ကျွန်တော်ပြောကြအရှင်းအရာရမ်းနေတာပါကျွန်တော်ပြီးတော့မှကျွန်တော်ကစတေ့စ်နဲ့အဲဒီကိုင်းနေတဲ့အချင်းပေါ်မှာဖြစ်ရတယ်တော့အချိန်ပြီးတော့ပြန်လုပ်ခဲ့တာဒါပေမဲ့အခုတကယ်လုပ်ခဲ့သလောက်လေပြန်ကြရတယ်ဘုန်းကြီးတော့တန်ကျော်တကယ်ကိုအားရဖို့ပြန်ကောင်းပါလေအဓိကတော့အရင်ဒီချုပ်ပေါ်တာကကျောင်းကဘယ်လိုလဲဘောကြပါချင်းလေးပါတို့ပုံဆက်လာတဲ့အပေါ်မှာအားကိုကိုယ်ယူပါတယ်ကိုယ်ကြီးစားပြီးတော့မှချားပါတယ်ချားတော့ကြတော့ဒီစရာဆရာမချစ်ဘူးဆိုလည်းဒီရန်ဘောကြပါတယ်ကျွန်တော်အဲ့လောက်ပဲချင်းထုတ်လို့ပါတယ်ချင်းကခံပြီးခဲ့တဲ့မြင်းရဲ့အစ်မရဲ့အစ်တွေတို့ပြတာတို့ပြန်ငငယ်တော့မဟုတ်တော့ပြန်ခံစားရလဲဆိုတော့အားမျိုးတော့ကြားတယ်ပျော်တော့တော့အတိုင်းပြောတော့ကျွန်တော်လုံးလိုက်လို့မပြတ်စည်းပဲနဲ့ဒီအောင်လို့ပေါ့ပေါ့ပါသွားတယ်တို့ထိမ့်သိမ့်လိုက်အမွေကြီးတစ်ခုကျွန်တော်ထိမ့်သိမ့်လိုက်တယ်ဟိုငုံလေးတက်ရောက်သွားတယ်ကျွန်တော်အရင်ကိုလိုပါတယ်ဟုတ်ကဲ့အဲ့တော့ငါဟို glossy ဆိုလဲခုတကယ်ကဘယ်လောက်ရှိပါလဲတကယ်စာခဲ့ကျွန်တော်နှစ်ယောက်စာခဲ့တဲ့ငင်းငင်းလေးရတဲ့နောက်တစ်စီးဆိုတော့တော်တော်ခုဆိုတော့ကျွန်တော်နှစ်ယောက်ပေါ့လို့လိုက်တာအခြားဒီ line up နဲ့ဒီလူတွေနဲ့ဟုတ်ကဲ့ဟုတ်ပါဘူးပေါ်မှာဖြစ်သွားပြီကွာအဲ့တော့တိတ်ကြသေးဘူးဒါပေမဲ့စခဲ့တယ်ပြောရမယ်ဆိုရင်တော့စနေလောက်တော့ရှိသွားပြီဟုတ်ကဲ့ဒါပေမဲ့ဒီဘက်နေပိုင်းနေမှာမှပို့ပြီးတော့နည်းနည်းပို့ strong ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ဒီက music theme ကိုလည်းယူရတယ်ပြီးတော့ဒီ band member တွေကိုလည်းပြန်ပြီးတော့ Crystal Kilo Road နဲ့ပဲတော်လို့လာကျွန်တော်ဒီ blast တွေနဲ့ဖြစ်လာ၄နှစ်လောက်တော့နည်းနည်းတော့ရှိမှာเนาะကျွန်တော်၄နှစ်လောက်ရှိမင်းရောက်တော့ Chris နဲ့ဆို၄နှစ်ဟုတ်ကဲ့၄နှစ်လောက်ရှိပါဘူးနည်းနည်းနဲ့ကျွန်တော်အခုနောက်ဆုံးဒီ band နေပိုင်းနေဟုတ်ဆောက်တယ်ကျွန်တော်တို့ဖွဲ့တာအဲ့လိုချုပ်ပြီးပြောနေစတာနည်းနည်းတော့ရှိပါတယ်ဒီ member တွေနဲ့ဒီ member တွေနဲ့ဆိုကဲ့ဟုတ်အဲ့တော့ဒီခုချိန်မှာတော့ဒါအဲလိုခုဆိုတော့ခုထက်ကြီးသေးတယ်ဒါလည်းမဟုတ်တော့ round နဲ့ပတ်သက်တာတကယ်ဒီကြံ့ရင်ကြီးရအောင်အားရတဲ့ fan တွေပဲ fan ဟုတ်လားဒီကဲဆိုတာဟိုဆိုတော့အသက်ကြီးတယ်ပဲဒါမဲကြီးတယ်ပြီးတော့ဒီကဲ fan တွေကတော့အားအားတဲ့နေရာကတော့ဒီနေ့ပြည်သေးတယ်ဒီခုအနေနဲ့ဘာတွေဖက်လုပ်ကြရလဲဒီမှာလို့ရှိတယ်ကျွန်တော်တို့အနေနဲ့ကတော့တို့ဒီထက်အများကြီးပို့ပြီးတော့ပဲတို့ပြည်သက်ကိုတို့ပေးချင်တာတွေတို့အများကြီးအကောင်းဆုံးဖြစ်အောင်တို့ဆက်ပေးသွားဖို့ရှိပါတယ်တို့အာဒီထက်အများကြီးပို့ပြီးတော့ကောင်းမွန်တဲ့အရာတွေလည်းတို့ထပ်ပြီးတော့ကြိုးစားနေပါမယ်ဗျာဟုတ်ကဲ့ဗျာ
ဒီ document ဒီကာလာတို့မှာအခုဆိုတော့စဉ်းစားရည်လေးလည်းစိတ်စိတ်တယ်ပေါ့နော်တွေ့ရတဲ့စိတ်တွေတော့တရားဟိုအစဉ်ကြည်ကြတာကြည်ကြတာဆိုတော့စိတ်ကိုသိကောက်ရပါတယ်ဘောလုံးလည်းကြည်ကြတွေ့တာနဲ့တော့ညိတာညိတယ်ဆိုတာမဟုတ်ပါဘူးအော်ဘာပြောကိုဗစ်စားဖြစ်တဲ့ကာလာပေါ့ဟိုတိုက်တိုက်ဆိုင်ဆိုင်နော်ဟိုကျွန်တော်လည်းစပြီး join ဖြစ်တဲ့အချိန်စပြီးတချင်းနေစလောက်ကြတော့မယ်ဆိုပြီးတော့ကျွန်တော်တို့ plan တွေစလိုက်ခလေးကကိုဗစ်ကဖြစ်လိုက်တာဆိုတော့ဒါမဲ့ဟိုကောင်းကွက်လေးတွေတခုကတော့ကျွန်တော်တို့ကိုအိမ်ကိုစီမှာကျွန်တော်တို့ဟိုဘယ်လိုပြောရမလဲဟိုတကယ်ကယူတဆိုင်လေးတွေကျွန်တော်တို့နေကြရတယ်ဒါမဲ့ကျွန်တော်တို့အားလုံး line ပေါ်ကနေ online ကနေတဆင်ပေါ်ကျွန်တော်တို့ group chat လုပ်ပြီးတော့ဖွဲ့ထားတာဆိုတော့ကျွန်တော်တို့တေချာလေးနေတိုင်းဘယ်လိုပြောမလဲတချင်းအကြောင်းနဲ့မပတ်သက်ရင်တော့မှပဲကျွန်တော်တို့ဒါ family ပုံစံလိုညီအစ်ကိုတွေပုံစံလိုမျိုးကျွန်တော်တို့အများနဲ့စကားပြောဖြစ်တယ်ကျမအိမ်နဲ့ပတ်သက်တာတွေပြီးတော့စဉ်းစားရှိရင်လည်းတောင်းတောင်းရင်ဖွင့်ကြတယ်ဝေးမြကြတယ်ဆိုတော့တကယ်အခုဒီ jamming တွေ့ရမှာမဟုတ်ဘူးပေါ့နော်ပြန်တွေ့လိုက်ကြတဲ့အချိန်မှာလည်းကျွန်တော်တို့အရင်အတိုင်းမှာပဲဒါကျွန်တော်ဆိုရင်ဒါတို့ဒီရှိပြီးသား velocity member တွေထဲမှာကျွန်တော်နောက်ဆုံးမှရောက်ပြင်မယ်လေကျွန်တော်တို့တို့လေးယောက်စလုံးကလည်းတကယ်မိသားစုအရင်လိုဒါကျွန်တော်တို့တကယ်ညီကိုရင်းလိုမိတ်ဆွေလိုအားလုံးစနစ်တကျပါတော့ကျွန်တော်လိုအပ်တာရှိရင်လည်းတို့ GUI design လေးကျွန်တော်ပြောပြပေးတယ်အဲကျွန်တော်ရှေ့ရလဲကျွန်တော်တက်တလောက်ပြီးတလောက် idea လေးတွေရှိရင်လည်းအကုန်လုံးဖလှယ်ကြရတယ်ပေါ့အာအဲ့တော့ကြောင့်မလို့ဟိုထူးတလဲတော့အရင်ဘယ်လိုပြောမလဲတွေ့တဲ့အချိန်မှာတော့အရင်အထက်ပိုချစ်တာပေါ့အဲ့လိုမျိုးပဲအဲ့လိုမျိုးပါနေနေဆိုတဲ့ကာရှင်းမှလည်းလောက်တာရှိတယ်ဘာလို့လဲဒီဘက်ပိုင်းမှာဒါလွန်ကျူနေပေါင်းပြီးလောက်တာလေးကြီးကပိုပြီးခေတ္တတွေနဲ့ဆက်ဟက်ဟုတ်ကဲ့ခံစားရတယ်ဘာလို့လဲဒါကိုယ်ကိုယ်ဝင်အောင်ရေးနေတာပြီးတော့ဟုတ်ကဲ့ဘယ်လိုကောင်းလဲလူမဲ့နေရာမဲ့လို့ရောက်သွားတယ်ဆိုတော့အဲ့လိုမျိုးခံစားမိတာကျွန်တော်အနေနဲ့ဆိုရင်တော့စပြီးတော့သူတို့၄ယောက်စလုံးပေါ့နော်အဲ့တချင်းကျွန်တော် justice for ပေါ့အဲတစ်ခေါက်လဲကျွန်တော်တို့ဖြည့်ဘူးပါတယ်ဒီ justice for တချင်းစလုပ်ပြီးသွားတဲ့အချိန်တွေကကျွန်တော်ရဲ့ဂျင်နာအာရမှုပြီးတော့ကျွန်တော်မျှော်မှန်းထားတဲ့ကျွန်တော်ဖြစ်ချင်တဲ့ကျွန်တော်လှုပ်ချင်တဲ့တကယ်အစုအဖွဲ့လေးနဲ့ညီညွတ်ညွတ်နဲ့ကျွန်တော်တို့တိုင်တိုင်မင်မင်ညီညီနိုင်နိုင်ခုနပြောလို့ညင်းညာခုံညာပေါ့အဲ့ကိစ္စလေးတွေအားလုံးနဲ့သွားလို့ရမယ့်အဖွဲ့အစည်းလေးတစ်ခုတည်းကိုကျွန်တော်တကယ်ဝင်ရောက်သွားလို့ကျွန်တော်ခံစားရပါတယ်အဲ့တော့အခုမေးသလိုပဲပေါ့ဂျင်းနဲ့မိတယ်ကျွန်တော်တကယ်မျှော်မှန်းထားတဲ့တကယ်အဖွဲ့လေးနဲ့လူမှန်နေရမှန်းကျွန်တော်ဘက်ကပေါ့နော်တန်းတိုင်းဆုံးတော့ဒီကအဖွဲ့ဝင်တွေဒီကညီကိုတွေနဲ့တော့သူတို့နဲ့အများအားသူတို့လိုချင်တဲ့သူတို့သွားချင်တဲ့ target သူတို့လုပ်ချင်တဲ့ music နဲ့အဲကျွန်တော်နဲ့ကြိုက်တာတွေအခုချိန်ထိကိုက်ညီနေတဲ့ရွေးရတော့ကျွန်တော်တို့ဆက်ပြီးအကောင်းဆုံးချီတက်ပြီးတော့ဆက်သွားအောင်ပါဟုတ်ကဲ့အဲ့တော့ညီမတွေနှစ်ခုဆိုတဲ့ကောင်ကိုဆက်မဲ့ရရဒီစီပေါင်းပါတဲ့ညမှာဟိုဘာလို့ပြောကိုပွဲတွေလုံးဝမရှိတဲ့ရှားပါးနေတဲ့အချိန်မှာပဲဒါဟိုဒီနေဗန်ကန်နေတဲ့သူတို့ဟိုပွဲကမှာပေါ့ပြီးချုပ်ပြရတယ်ပြီးတော့ဟိုအမှတ်တရရေးရှိတာပေါ့နော်အဲ့တော့အဲ့အတွက်ဟိုဖြည့်ဆက်ပြီးတော့အားပေးကြတဲ့ပြည်သက်တွေကိုပဲဒီခါတရပါလို့ပြောပြလို့အစီအဲအလိုရချင်းစီတိုင်းကြည့်ရှုပေးကြတဲ့လူရောအဲဒီတထွေမြဖြားချင်းကိုအားပေးကြတဲ့လူတွေရောအလုံးတကယ်ပဲကျေးဇူးတင်ပါတယ်။ပြီးတော့ဒီ live မှာလည်းကျွန်တော်တို့အကောင်းဆုံးကြိုးစားရတယ်ကျွန်တော်တို့ရဲ့အဲညံမီသလောက်ပင်ကျွန်တော်တို့အကောင်းဆုံးကြိုးစားရသလောက်ကျွန်တော်တို့အကောင်းဆုံးဖြောပေးပါမယ်။အဲကျွန်တော်တို့အမြဲတမ်းဒီလက်တွဲခေါ်တဲ့အမြင်ကြီးတို့တို့ဒီ emperor တို့ဒီကျွန်တော်တို့ဒီစုဖွဲ့အလုံးပေါ့နော်အကုန်လုံးအရန်တကယ်ပဲကျွန်တော်ကျေးဇူးတင်တယ်အကောင်းဆုံးအဲကျွန်တော်တို့ဖန်တီးရတယ်ပြီးတော့နောက်လာမဲ့ဟာဒီလေအများကြီးကျွန်တော်တို့ဖန်တီးရတယ်ဂျားထဲမှာပဲလောလောလတ်လတ်အစ်တစ်တွေအများကြီးချပြဖို့ရှိပါတယ်အဲ့ဒါလေးတွေလည်းဆက်ပြီးတော့အားလုံးညွှန်နေရပါအားပေးပါဆောင်းမျောဟုတ်ကဲ့အားပေးဝေပန်ပေးကြပါဦးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်